ကိုတင်းချုပ်နေလေးပြပေးမယ်နော်ကိုတင်းချုပ်လို့ရှိရင်ဒီမှာအလှပိတ်ရဲ့ဖော့ရဲ့နောက်အောက်ခံအတွင်းခံပိတ်စာပေါ့နော်၃ခုကိုထပ်ပြီးတော့ချုပ်ရမယ်နော်၃ခုထပ်ပြီးချုပ်တဲ့အခါကျလို့ရှိရင်အတိကြီးအရင်လုံးဝမယ်လုံးပြီးတော့မှဒီကိုလိုချင်တဲ့ဒီဇိုင်းပေါ့နော်အဝိုင်းဆိုလဲအဝိုင်းပေါ့နော်ဒါ၃မြောင်တုံးဆိုလဲ၃မြောင်တုံးပုံနဲ့ဒီ line လေးတွေဆွဲပြီးတော့ကွေတင်းလုံးမယ်အဲ့တော့ကွေတင်းလုံးတဲ့အခါကျတော့ဒီမှာနော်အချီဂျိုးကတဂျိုးပဲရှိတယ်เนาะတဂျိုးနဲ့ပဲလုပ်တယ်အဲတဂျိုးမှာသူကဒီမှာလေးเนาะဒီအချီဂျိုးထွက်ထားတဲ့နေရာရဲ့ဘေးကတစိမ့်ပေါ့เนาะအဲ့တစိမ့်လောက်မှာအကဝင်မယ်ဝင်ပြီးတဲ့အခါကျလို့ရှိရင်အောက်ကိုတက်တဲ့ဆင်းမယ်ပြီးတော့တက်တဲ့အပေါ်ပြန်တက်မယ်เนาะအဲ့ဒီလိုသွားပြီးတော့ချုပ်သွားတယ်ချုပ်သွားတော့ဒီပေတံရဲ့10 cm ရှိတဲ့အတွင်းမှာအပေါက်က3ပေါက်ရှိတယ်နော်အဲ့လို၃ပေါက်ရှိတယ်ဆိုလို့ရှိရင်ချုပ်ရိုးကလည်းညီလဲညီတယ်လှလဲလှတယ်နော်တကယ်လို့ဆက်စားခြင်းလုပ်တဲ့လူတွေကဒီလိုမရနိုင်သေးဘူးဆိုရင်ကိစ္စမရှိဘူးအောက်ကိုဆင်းပြီးရင်အပေါ်ပြန်တက်ပြီးရင်နောက်တစ်ချက်ထိုးတဲ့အခါကျလို့ရှိရင်ဒီချုပ်ရိုးနဲ့အနယ်ကိုညှိပြီးတော့ယူသွားအဲအဲ့ဒါဆိုလဲလှတယ်နော်အများကြီးတော့လေးကျင်ရတယ်လေးကျင်မှသာလေဒီဆောသောက10 cm ထဲမှာအပေါက်၃ပေါက်ထွက်လို့ရတယ်နော်ကွေးတင်းလောက်တဲ့အခါမှာဘာမှလေးသူ့ကိုလေးဟိုအတင်းကြီးပေါ့နော်ဆွဲသွားစရာမလိုဘူးပုံမှန်လေးချုပ်သွားရုံပါပုံမှန်လေးချုပ်ပြီးတော့သွားရင်ဒီပိတ်ဆကလည်းဖောင်းကြွတဲ့ဟာသူ့ဟာသူဖောင်းကြွလာတယ်နော်အေးစစ်စစ်လေးပဲတင်လားဘာမှလေးဟိုအတင်းအားဆိုင်ပြီးတော့လေးဆွဲစရာလည်းမလိုဘူးနော်ကြည့်နော်ဒီအတိုင်းပဲဒီအတိုင်းပဲဆွဲသွားတာချုပ်သွားတာပေါ့နော်အဲ့ဒီလိုလေးပဲချုပ်ပါနော်။တော့ကိုယ်ကဆက်စားခြင်းဆိုရင်တော့နည်းနည်းလေးတော့ဟိုချုပ်ရိုးမညီတာတို့ဘာလို့ရှိတတ်တာပေါ့နော်။ဒါပေမဲ့သူကတိတ်လေဟိုချုပ်ရိုးကြီးအရန်ကြီးကြီးတွေဖြစ်စရာမလိုဘူး။အရန်ကြီးတေးသွားစရာလည်းမလိုဘူး။နော်။ဟိုနည်းနည်းလေးလှလှပပလေးဖြစ်အောင်တော့ကိုယ်လေးကြည့်ပြီးချုပ်ပါလေ။နော်ဆက်စားခြင်းမှာ။အာနောက်ပြီးတော့နောက်တစ်ချက်ကကွေးတင်းလောက်တာနဲ့အတီလေးလောက်တာနဲ့မဆိုင်ဘူးနော်။တခြားစီပဲနော်။မတူမတူเนาะအတီလေးရအတီလေးကိုယ်တင်းကကိုယ်တင်းเนาะဒါဆိုရင်ကိုယ်တင်းလောက်တဲ့သဘောလေးကိုနားလည်ပြီးလို့ထင်တယ်เนาะခုဒီမှာကြည့်เนาะမကြည့်เนาะတွေ့လားကိုယ်ကချုပ်တာလေးပုံမှန်လေးဖြစ်သွားတယ်ဆိုလို့ရှိရင်ပိတ်တယ်ကဒီမှာလေးသူ့ဟာသူဖောင်းနေတာတဲ့လားဘာမှလေဟိုအတင်းလုတ်ပြီးတော့ယူထားတာတကူမှမရှိဘူးနော်အဲ့ဒါကြောင့်ကွေးတင်းကဒီကဒီအဓိကကတော့ဒီပိတ်ကလေးတွေဖောင်းကြွပြီးတက်လာတာအဲ့ဒါကိုအဓိကသူတို့ကကွေးတင်းဆိုပြီးတော့ခေါ်ကြတာပေါ့လေနော်ဟုတ်ပြီအဲ့ဒါဆိုရင်နားလည်ပြီလို့ထင်ပါတယ်နော်ကျေးဇူးတင်ပါတယ်ရှင်